အာဏာသိမ်းစစ်တပ်ရဲ့အဓိကအုပ်ချုပ်ရေးမျိုးကြီးတွေဖြစ်တဲ့နေပြည်တော်နဲ့ပြည်ဦးလွင်မှာရွှေဆိုင်တွေဓမြတိုက်ခံခဲ့ရပါတယ်။နိုဝင်ဘာလ12ရက်နေ့ယနေ့နက်နက်8နာရီခွဲခန့်ကပြည်ဦးလွင်မြို့လေကောင်ရက်ကွက်ကြီး9နိုင်စဉ်အနီးမှာရှိတဲ့အောင်စပယ်ရွှေဆိုင်ကိုတနတ်သမား2ဦးကဓမြတိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်မှာရွှေဆိုင်လုံခြုံရေးကဓမြတွေကိုဝင်ရောက်တိုက်ခိုက်ချိန်တနက်နဲ့ပြစ်ခတ်ခံခဲ့ရတာကြောင့်လုံခြုံရေးအမျိုးသားတည်ဆုံးခဲ့ပြီးပြည်သူတွေဝိုင်းဖမ်းပေးတာကြောင့်တနတ်သမား2ဦးကိုဖမ်းမိခဲ့ပါတယ်။ဖမ်းဆီးမိတဲ့ဓမြတိုက်သူကတော့ဖားကန့်မြို့မရှိကထောင်ရက်ကွက်ကအသက်30ခန့်အောင်မျိုးနိုင်ဆိုသူဖြစ်ပြီးမန္တလေးမြရည်နန္ဒာရက်ကွက်မှာနေထိုင်သူမျိုးကြီးဆိုသူကတော့လွတ်မြောက်နေတယ်လို့သတင်းတွေမှာဖော်ပြပါတယ်။အလားတူပါပဲနေပြည်တော်ကောင်စီနယ်မြေပြင်မနာမြို့ချင်းစုရက်ကွက်ဗိုလ်တောက်ထိန်လမ်းမပေါ်ကရောင်နေဦးရွှေဆိုင်ကိုနိုဝင်ဘာ10ရက်မနက်ကဓမြတိုက်တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။ရောင်နေဦးရွှေဆိုင်မှာဆိုင်ရှင်အမျိုးသမီးတစ်ယောက်တည်းရှိနေချိန်မတ်တက်ထားတဲ့3ယောက်ကဆိုင်ကယ်နဲ့ရောက်လာပြီးဆိုင်ရှင်အမျိုးသမီးကိုတနက်နဲ့ချိန်ရွှေတွေကိုလူယူခဲ့တာလို့သိရပါတယ်။ဓမြတိုက်သူတွေကိုပြည်သူတွေကလိုက်လံဖမ်းဆီးခဲ့တာကြောင့်ကြော်ညီနောင်ရက်ကွက်မှာအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ကိုဖမ်းမိခဲ့တယ်လို့သိရပါတယ်။အာဏာသိမ်းစစ်တပ်ဟာရွေးကောက်ပွဲလုပ်ဖို့အတွက်ပြည်သူတွေကိုချင်းချောက်အကြက်ကင်မှုတွေလုပ်နေချိန်မှာနေပြည်တော်နဲ့ပြည်ဦးလွင်လိုစစ်တပ်ရဲ့အုပ်ချုပ်ရေးမျိုးကြီးတွေမှာဓမြမှုတွေဖြစ်နေတာပါနေပြည်တော်မှာဆိုရင်လူရဲမှုတွေနဲ့ခိုးမှုတွေဟာနေ့စဉ်ဒီပါဖြစ်ပွားနေတယ်လို့ဒေသခံတွေကပြောကြပါတယ်အာဏာသိမ်းစစ်တပ်ဟာပြည်သူတွေကိုဖိနှိပ်အုပ်ချုပ်ချင်တာကြောင့်လူဆိုးလူမိုက်တွေကိုပြူစောထီးအဖြစ်လက်နက်တပ်ဆင်ပေးခဲ့ပြီးမျိုးကြီးတွေမှာဓမြမှုတွေမကြာခဏဖြစ်ပွားနေတာလည်းဖြစ်ပါတယ်